ရဲဘက်ကိုကြည့်လိုက်မယ်ဆိုရင်တော့စီတန်းစီနေတဲ့လူအုပ်ကြီးကိုတွေ့ရမှာဖြစ်ပြီးညာဘက်ကိုကြည့်လိုက်မယ်ဆိုရင်လည်းစံတန်းစီနေတဲ့လူတွေကိုတွေ့ရမှာပါ။ကျွန်တော်တို့ရွာမှာတော့ဒီလိုပါပဲ။အဲလိုတန်းစီနေတဲ့လူတွေကိုမိမ့်မယ်ကြီးထိုင်ကြည့်နေသူတွေကတော့ကျွန်တော်တို့ရွာကအုပ်ကြီးကျော်စိုးပါ။တွေ့လားငါလုပ်ပေးလို့တို့ရွာသားတွေဒီလိုတန်းစီနိုင်တာဆိုပြီးခုံစွာလည်းပြောလိုက်ပါသေးတယ်။ရွှေဈေးတက်တာဒေါ်လာဈေးတက်တာတွေကတော့အားလုံးသိပြီးသားပါ။ကျွန်တော်တို့ရွာသားတွေလည်းအဲလိုဈေးတက်တယ်ဆိုတာသိပါတယ်။ဒါပေမဲ့ရွှေတွေငွေတွေဘယ်ဈေးရှိနေပြီလဲတော့မသိကြတော့ပါဘူး။သိန်း30ကျော်လား30ကျော်လားတကယ်ကိုမသိကြတော့ဘူး။နေတိုင်းတက်နေတာကိုကျွန်တော်တို့တကယ်သိတာကတော့စံဈေးစီဈေးပဲ။နေတိုင်းဝယ်စားနေရတော့သိတာပေါ့။စံကျန်းတစ်ပြီ4000ဝန်းကျင်၊စကွဲက3000ဝန်းကျင်၊စားအောင်စီတစ်ပိတ်သား1000ဝန်းကျင်။အဲ့တော့တော်ရုံလူဘလို့လို့စားမလဲ။ရွာမှာစဘာထတော့စံဈေးတက်တာမယ်လို့ထင်ကြမယ်။မထင်ပါနဲ့။စဘာဆိုင်တာဆိုင်တာပဲစံဈေးကြီးတာကြီးတာပဲ။လူတွေကပြောကြတယ်စံကနိုင်ငံညာအတွင်းတာလည်းမဟုတ်ဘဲဘာလို့ဈေးကြီးရတယ်လဲပေါ့။အခုစပန်းဆိုင်တယ်ဆိုတော့ဟိုးရှိရှိတုံးကလို့နွားနဲ့ထုံပြီးလူအားနဲ့စိုက်ကြတာမဟုတ်တော့ဘူးဆန်နဲ့ထုံရတယ်ရိတ်ရတယ်ရေထက်မောင်းလို့မရဘူးဒီဇယ်ဈေးတွေကအရင်ဈေးနဲ့တူတော့မှာမဟုတ်ဘူးလေပြီးတော့မြေစီမြေရောသာထက်ရသေးတယ်လုတ်သားကြီးလည်းမရှိတော့ဘူးရွာမာနေငတ်မဆိုလို့နိုင်ငံခြားကိုသွားကုန်အဲဒါစိုက်စိုက်ရိတ်ရိတ်ဆက်ပဲငှားပြီးလို့ရတယ်ပြီးတော့စပန်းဆိုင်တဲ့လူတွေကလည်းဆန်တစ်ခုတည်းစားလို့ရတာမဟုတ်ဘူးအခြားဟာတွေဝယ်အကုန်ဈေးကြီးပေးပြီးဝယ်ရတာဆိုရှယ်လေးခေတ်ကလောက်စလုံးဈေးတက်လို့အလကားရတဲ့ရှင်ကိုဘာလို့ဈေးတက်တာလဲဆိုပြီးတွားမိတော့ဟိုကပြန်ဖြေတယ်။ဗိုက်ဆိုင်ရင်လောက်စလုံးကဝါးစားလို့မှမရတာ။အဲ့တော့စံဈေးလည်းတက်မှာပဲ။စံဈေးတက်လဲလေသမားအမျက်တာမဟုတ်ပါဘူး။မရိတ်ခင်ကအားလုံးရောင်းထားပြီးသား။မျက်တာကကုံတယ်ပွဲစားတွေပဲ။တကယ်တော့ကုံတယ်ပွဲစားတွေလည်းရင်တထိတ်ထိတ်နေပါ။နိုင်ငံတော်ကထမင်းဖိတ်ကြွေးမှဆိုလို့တဲ့။ဒါပါတော့လေအစစအရာရာဈေးတက်နေတော့ရွာသားတွေလည်းမျက်နှာသိမ့်မကြည့်တော့ဘူး။ဇကွဲချက်စားတဲ့လူတွေလည်းချက်စားနေရပြီ။အခုခင်မြို့ပေါ်ကလူတွေကတော့ဇကွဲချက်စားဘူးကြမယ်မထင်ဘူးဇကွဲဆိုတာဆန်အကွဲလေးတွေပေါ့လေထမင်းချက်လိုက်တဲ့အခါချစ်ချစ်ချက်ခဲစားရတာထမင်းလိုမျိုးတစည်ချင်းလည်းမဟုတ်ဘူးစားလို့လည်းမကောင်းတရက်တော့ကြော်ဆိုးတယောက်ရွာထဲလျှောက်သွားနေတော့အနောက်ပိုင်းကဇကွဲစားနေတဲ့လူတွေနဲ့တွေ့တယ်တွေ့တော့လူတယောက်ကဘာပြောလဲဆိုရင်အုတ်ကြီးကျုပ်တို့တော့ငတ်တော့မယ်ဘာမှလည်းရောင်းစားစရာမကျန်တော့ဘူးအလုပ်လည်းရှိတာမဟုတ်ဘူးအဲ့တော့ကြော်ဆိုးကပြန်ဖြိုးတယ်တို့တွေ့ရတဲ့ဖြစ်နေတာမဟုတ်ဘူးကွာဒီတိုင်းမိလုံးဒီတိုင်းမဲဟာဘယ်တက်နိုင်မလဲအဲ့တော့ကျုပ်တို့ကအငတ်ခံနေရပါလားကိုတော့အငတ်ခံခံမဲကိုသားသမီးတော့အငတ်မခံနိုင်ဘူးအဲ့တော့စားစရာမရှိရင်ရွာထဲကတထေးတွေရှိလိုက်တောင်းအောင်ပါတောင်းမရရင်တော့လူသင်လူရမှာပဲဆိုပြီးပြန်ပြောကြတယ်အဲ့တော့ကျော်စိုးလည်းလန့်သွားငါကြံပါဦးမယ်ကွာဆိုပြီးချွေးတိတ်ပြီးပြန်လာခဲ့တကယ်တော့သူလည်းဘာလုပ်ရမှန်းမသိဘူးနောက်ရတော့ကျော်စိုးကကျွန်တော်ကိုလာခေါ်တယ်ညွတ်တက်မလို့လိုက်ခဲ့ဦးနဲ့တို့တွေ့ရတဲ့ငတ်နေတာလားမျိုးသားတွေရောငတ်နေတာလားသွားကြည့်မလို့အဲ့လိုနဲ့ကျွန်တော်တို့မြို့ရောက်ကြအရင်လိုမဆက်တွေ KTV တွေမသွားနိုင်ဘူးအမတော်ကြီးထုတ်တဲ့ຢာဒီမှမဟုတ်တာမြို့ပေါ်ရောက်ရောက်ချင်းတွေ့တာကတန်းစီနေတဲ့လူအုပ်ကြီးပဲကိုနာသွားလဲတန်းစီနေတဲ့လူအုပ်ကြီးဒီနာသွားလဲတန်းစီနေတဲ့လူအုပ်ကြီးဘာလုပ်နေကြတာတုံးဆိုတော့စီတန်းစီနေတာအလကားဝင်နေတာလားဆိုတော့မဟုတ်ဘူးတပိတ်သား4000ကျော်နဲ့ရောင်းနေတာဆိုပဲတန်သားပဲဆိုပြီးကျွန်တော်နဲ့ကြော်ဆိုးလဲဝင်တန်းစီလိုက်သေးတယ်အပြင်မှာတပိတ်သား1000ဝန်းကျင်ဟိုတော်တော်ကြားတဲ့အထိနေရာမရွေ့တာနဲ့လူလန်းတွေကထွက်လာလိုက်တယ်တပိတ်သားပေးသလိုလို50သားပေးသလိုလို ਨੇ သူ့လူနဲ့သူပြန်တန်းလေးစီနေသလားတော့မသိဘူးအဲ့လိုနဲ့မျိုးတဲ့ပဲရောက်တော့လဲတန်းစီနေလူသူလိုတွေ့တယ်ဒါဟောဘာရောက်တာလဲဆိုတော့စံတန်းစီနေတာဝင်တန်းစီမလို့လို့တော့ဟိုကပြန်ပြောတယ်တန်းစီမင်းနဲ့ကိုလူစံကုံနေပြီကျုပ်တို့တော့ပြင်းလို့တန်းစီနေတာလူတယောက်ကိုစံ12ပြည်ရောက်တာအပြင်းစင်းနဲ့ကွာတော့တန်းစီသူများတာဗောလေရောင်းပေးတာကလည်းလူ50သားလောက်လေအဲ့တော့ဘယ်လောက်မလဲမျိုးကပြန်လာတော့ကြော်စိုးကပြောတယ်တို့ရသားတွေကိုလည်းမြို့မှာသွားပြီးစီရီစံနေသွားတန့်စီခိုင်းရင်ကောင်းမလားတဲ့အဲ့တော့သူ့ကိုတွတ်ပြတယ်လူတယောက်ကိုကားကအသွားပြန်4000ကုန်မယ်စီရီစံတွေကဝယ်လို့ရမရမသိကြဘူးထမင်းဘိုးရေဘိုးကုန်မယ်အခုရောင်းနေတာကအစိုးရလည်းမဟုတ်ဘူးတမဝံမှာလည်းမဟုတ်ဘူးကုန်တယ်တွေကိုရောင်းခိုင်းနေတာဘယ်ကုန်တယ်ရမှာပေါက်ဈေးထက်လျှော့မရောင်းချင်ဘူးဟန်ပြပဲရောင်းမှာအခုတော့မှစီကုန်တယ်တွေစံကုန်တယ်တွေကိုဖမ်းမယ်ဆိုလို့လျှော့ရောင်းနေတာအဲ့တော့သွားနေနေကားကကုန်နေအဲ့လိုနဲ့ကြော်ဆူလဲရွာတွေကတထေးတွေကိုတိုင်နေတယ်မြို့မှာလိုမျိုးတို့တွေရောရှော့ဈေးနဲ့ရောင်းတာတို့ဝေးတာတို့လောက်ကြမလားပေါ့တထေးတွေကလက်မခံပါဘူးအလကားရတဲ့ကုံတွေမှမဟုတ်တာဘလို့လို့အရှုံးခံရအောင်မလဲပြီးတော့ရေရှည်အတွက်လည်းဖြစ်မှာမဟုတ်ဘူးဘာညာနဲ့ကြော်ဆူကိုဝိုင်းပြောကြတယ်အဲ့တော့ကြော်ဆူလဲတထေးတွေကိုတိတ်မပြောရဘူးတခုခုဆိုသူတို့ချီအလူခံနေရတာပေါ့ပြီးတော့အုတ်ကြီးကြော်ဆူကတနည်းကြံတယ်အဲ့ဒါကတော့အနောက်ပိုင်းကလက်လို့လက်စားတွေကိုလူစုတာပဲလူစုပြီးတော့တိုးတိုးတိတ်တိတ်သင်တန်းပေးတယ်တန်တန်းပေးဖို့ကိုလည်းမျိုးကသူနဲ့တည်တဲ့လူတွေကိုခေါ်လိုက်သေးတယ်တန်တန်းဆရာတွေပေါ့လေဘယ်သူလဲဆိုတော့ကပိုက်နှိုက်တွေလူမိုက်တွေတခိုးတွေရပါတန်တန်းကတော့ထူထူတူမဟုတ်ပါဘူးခိုးနေလူနေတိုင်နေတွေပေါ့လေတန်တန်းသားတွေကိုတော့မှားထားတယ်ခိုးခြင်းခိုးလူခြင်းလူဒါပေမဲ့ရွာမှာတော့မလုံနဲ့အခြားရွာသွားလို့တယ်ဒါပေမဲ့ဘယ်သူမှမလူလိုက်ရပါဘူးကြော်စ
ချိုးခိုးဆိုးလူနဲ့တင်းနှံပေးနေတဲ့ဆိုတဲ့သတင်းကြပြီးရွာနီးချုပ်ဆက်ကတရေတွေကကျွန်တော်တို့ရွာမှာဆန်နေစီတွေလာလှူကြတော့တာရွာတရေလည်းဒီတိုင်းမနေရတော့သူတို့လည်းဆန်နေစီတွေလှူကြတော့တာအဲ့လိုနဲ့ရွာမှာတန်းစီနေတဲ့လူကြီးကိုတွေ့ရတော့တာပေါ့ဘယ်လောက်ကြာကြာခံမလဲတော့မသိပါဘူး